ဒီကြမ်းပါပဲဆောကြရတဲ့ကြာကြမ်းမှလည်းကျွန်တော်ကနှစ်မျိုးရှိတယ်ပန်းတုတ်ဆိုတဲ့ကြာနဲ့ဟက်ဆုဆိုတဲ့ကြာပေါ့ဒါဝင်ဟိုတွေ့ခွေကြီးပုံမှာကြောင်းချောက်ခုပါတယ်ကြောင်းငါးခုပါတယ်ဟာမျိုးပေါ့အဲ့မှာမှမိုနိုဆက်ခရိုက်နဲ့ဒိုင်ဆက်ခရိုက်ဆိုတာကျွန်တော်ရှိတယ်အဲ့မှာကျွန်တော်ပြောချင်တာမိုနိုဆက်ခရိုက်ဆိုတာဒီလိုသူ့အဖွဲ့ကြီးပုံညာဒီလိုတွင်းလေးပေါ့
Now, Siddhi Sare. Siddhi Saba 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 Lutore, but Siddhi Sare. Siddhi Ani Biore, the Munu Isaac. He couldn't go in a parasit of the Jamu. He glucose at DD, Tatus and Biro. So they are glucose of Jamu. As I was Sava to Biro, Shamuni Biore, think of Miajini Biore. No? ကျွန်တော်ကဟုတ်ဘူးဟုတ်ရဲ့လာပြန်စဉ်းစားကြည့်ဦးကမ္ဘာမလေးကျွန်တော်ဒီတိုင်းပဲကျွန်တော်ပြောတယ်ခွေးလာမင်းတို့ပြန်စဉ်းစားကြည့်ဦးနော်ကျွန်တော်ရှိမှာဘုရုပ်ကိုစားနေအချိုးမစားနေတရားမစားနေအတိကျတော့စားလိုက်ချိန်မှာကျွန်တော်ရှိမှာဟိုအရင်စားကောင်းတဲ့တရားပြပါလေသိကြလုံးသိကြလုံးနော်သိကြလုံးသိကြလုံးကိုများတချမ်းလောက်စားပြီးတော့တချမ်းလောက်မကောက်အောင်စားရင်အလုံးတစ်လုံးလုံးစားရမလားဟုတ်တယ်မလားအဲတ
ကျုပ်ကတော့တူမှုတဲ့လူများအလို့များကတော့စီကျူးစီးတဲ့လူများကျုပ်မှုပါသလားဆရာပြောတယ်တရားကြီးကိုစလုံးလုံးစားပြီးတော့စီကျူးဒီနေရာကျော်၃၀ကျော်မကျော်တဲ့လူရှိကျွန်တော်ပြောကျွန်တော်လာပြီး အကျိုးတတ်ဆိုင်ပါဖြစ်တယ်အကျိုးတတ်ဆိုင်အမြင်နေဆိုင်ပါဖြစ်အမြင်နေကဘဝရင်းသိမ့်မတက်ဘူးအမြင်နေကဘာဖြစ်လဲဆိုတော့သူနဲ့တူစားလိုက်တဲ့ဒီဇာတ်တွေကိုရောနေတဲ့အတွက်ဦးရဲနေရစုတ်တဲ့စုတ်ပြီးတော့သူကြည့်တဲ့စက်တဲ့နှုံတော့သူနေစီတယ်အချင်းတက်မလာဘူးသူကကောင်းတယ်သူကကောင်းတယ်အစားလမ်းကြောင်းတော့ဆင်းနေဒီဇာတ်တွေဆင်းနေစတ်လို့ခေါ်တယ်ခမင်းရရတဲ့ဟာတို့ဂျုံကရရတ
ilaji na suno asunto ma baki tara guli kunye kira glucose glucose tara ay glucose tuijuwa tuijani uriani wa tuijani sugai sugai leka ma tuiju taka chela tuiju chela lo sini ay shima kana kuwa kengi leso le chika la kaone sini chichi insulin chowi le insulin chowi mlo insulin ani wa vitiaji sabi tiaji sade ma jo ten suvi lo insulin chichi ten lo lugao ma sini tuiju taki ya nai chela เสียลีเดียเสียชื่อเสียงไอ้เจ้าไม่จ่อแล้วเนาะだเมอินซูลินเข้าลงนี้นี่แหละที่อยู่ตรงมาเลยจ้ะแล้วอินซูลินก็ตัดนี้นี่แหละด้วยก็ละอินซูลินอันนี้เนี่ยที่ไม่ใช่เลยจ้ะเนาะบาขึ้นละเลยสอตับพี่จ้ะเนี่ยตัวอยู่ตัดเนี่ยเสร็จละสอแล้วปฏิกิริยาเสร็จละไอ้ตัวอยู่ตัดเนี่ยชื่อที่ชื่อได้ก็เสร็จละนี่อาจจะไล่ชื่ออยู่ๆเสร็จละครับทุกคนไอ้กลูโคสเนี่ยมีอะไรบาขึ้นเลยสอเตโกยกกว่าเตเนี่ยมาไกลโคเจนสุดะอินฮาร
ပြီးတော့အစီအစဉ်လေးနဲ့ကျွန်တော်ပြန်ပြီးအစားအသေးမှထည့်တာအဲ့တော့အဲ့ဒီအချိုတက်ပြီးစားသမှုများတယ်သမင်းကြီးစားတာများတယ်သူတွေကြီးကျွန်တော်လူဟုတ်တရားမှာသွားပြီးတော့ဘိုက်ကိုတယ်လီဗီရှင်တက်မှလို့ပြောတယ်အာထာဆောင်သွားရိုက်ရယ်လူတရားမှာရှစ်ဆယ်ဆိုတာအသေးမှသွားဓာတ်ပုံကြီးဓာတ်မှန်ရိုက်ပါတွေ့တယ်အသေးဒီဖုန်းနဲ့ဆိုတာဒါပဲနော်သူကဒီဓာတ်ကြီးစားတာများတယ်သမင်းကြီးစားတာများတယ်ပြီ
ကျွတ်တယ်ကိုတခြားကြောင့်နေပါကြည့်တော့ဆိုပြီးတော့အစီအစဉ်နဲ့ပြောင်းပြီးတော့အသက်မသွားဖို့ထားလိုက်တာဒါခဏကတော့သူကကျိုးစားပြီးတော့ထိမ့်သိမ့်ပြေးနေတာအဲ့တော့ဘာဖြစ်လဲဆိုတော့အသက်ရှိဖုန်းနေဆိုတာဖြစ်လာတယ်အသက်ရှိဖုန်းကငယ်တုန်းကတော့ကျွန်တော်ငယ်တုန်းကဆရာဝန်ဖြစ်ကစားဆရာဝန်ဖြစ်ကတော့အဲ့တော့ကဘာမှဖြစ်ပါဘူးနောက်ကအခုကဘာအကြီးကြီးရောမတွေ့လာတယ်အစီအစဉ်များတော့အသက်
ဒီကနေ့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 
ကျွန်တော်တို့ကတော့အသေးချောက်တွေယောဂဖြစ်တယ်အခုစီးကျွတ်တွေယောဂများတဲ့အတွက်ကြောင့်မလို့အသေးစီးဖို့ဘီဖို့ရှိပဲအသေးစီးဖို့နဲ့အရင်များတဲ့အဲ့ဒီကနေပြီးတော့တစ်ဆယ်နဲ့15ရာခိုင်နှုန်းပြီးအသေးချောက်တွေယောဂဖြစ်တယ်အဲ့ဒီက9ရာခိုင်နှုန်းဒီတော့ဆက်တင်မှာပါဖြစ်တယ်ဆိုအသေးကိစ္စဖြစ်တာအသေးကိစ္စဖြစ်တာအဲ့ကြောင့်ပဝင်းကျင်မှာကျွန်တော်ပဝင်းကျင်မှာနော် ကျွန်တော်ပဝင်းကျင်မှာအဘယ်လိုရောပြသိသွားပြီးဟေးဆိုရင်ဆိုတော့ပြောတဲ့ဒီယောဂဘာယောဂလဲကျွန်တော်ယောဂလည်းဟိုမှကျက်စားပဲအသေးကိစ္စအသေးကိစ္စဓာတ်တွေပဲဒါကြောင့်ဖြစ်နေတာအဲ့တော့ကျွန်တော်ဒီကတိဓာတ်တွေကိုကျွန်တော်ကရှောက်ဖို့လိုနေတယ်အဲ့ဘာလိသားနေတယ်စီးကျွတ်သမားတွေထူပေါ်ဆက်ထားသောအသာစာဆိုဒီမှာမရှိပါအဲ့ကျွန်တော်ပြောချင်တာဒါပဲစီးကျွတ်သမားတွေအသာစာတဲ့တကယ်တည်းတော့မရှိပါ
ကျမကြီးရဲ့ညီညွတ်တော်အစားသုံးသောစားသံများအကုန်စားလို့ရတယ်ဆိုတော့ကျမကြီးရဲ့ညီညွတ်ရင်ဟယ်သီးဒိုက်ကိုစားမယ်ဆိုရင်မစီချိုမရှိတဲ့လူစားတဲ့အတိုင်းပဲစီချိုကမှစားလို့ရတယ်အဲ့တော့စီချိုဆန်စီချိုဆန်စီချိုဆန်လို့ပြောနေတဲ့ဆန်ပေါ့ဘာသမတိဆိုတဲ့ဆန်ပေါ့ကျွန်တော်တို့အင်္ဂလမာယူကေမှာကျွန်တော်ပညာသင်ခြင်းကာလကျွန်တော်ဘာဆန်စားလဲဆိုတော့အဲ့ဘာသမတိပဲရှိတယ်အဲ့ဘာသမတိပ
basmati deya la le so sa twet de nyan india ne pakistan ne nyan la india ne pakistan yaw le ai san o basmati lo be kho le tu san daw ne ai basmati ya bama bi yaw de ka ja lo kemon le mat ba ne name pyaung twa le ji ju san so yo bdu wa le kemon tat de pwe ne mulo kwe ne no a lo ba phit twa le so lo chuno ji ya twet de patain paw san mu ywet twa ba le chuu paw san mu ywet twa ba le 88 ko 88 ne ta khaw lo tan yin tu lo a 600 ไอ้มันก็ได้นั่นซะเลยยีอาซะดาเวซะไอ้เนี่ยแค่จะโอเลยเวซะหมดจนชวยผู้ปอซ้ําไม่ซะซะบ่
ကိုကြိုက်လို့ကိုတက်နေလို့စားစားပေါ့ကျွန်တော်ပေါ်တာပြင်ပေါ်နမ်းမှုစားစားပေါ့ကျွန်တော်ဘတ်ဝါဒီစားကြလို့လားမလို့ဘူးကျွန်တော်ပြောမယ်အဲ့တော့စီကျွတ်စံဆိုဒီမှာမရှိပါစီကျွတ်သမားစားလို့ရတယ်ဆိုစီကျွတ်သမားတွေအထူးဟောစထားသောအစားစားဆိုဒီမှာမရှိပါစီကျွတ်သမားစားသောအစားစားဆိုဒီမှာကျမ်းမာရေးနဲ့ညီညွတ်အစားတဲ့အစားစားများတာလေးဖြစ်ပါလေဒါအဓိကရဲ့ဒါပဲကျွန်တော်ပြောချင်တာဒါပဲ